မင်္ဂလာပါရှင်ဧပြီလ17ရက်နေ့စကားသံမီဒီယာရဲ့သတင်းများကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အမေရိကန်သမ္မတကတော်က F-Day Fine နဲ့ပတ်သက်ဆက်ဆက်မှုမရှိကြောင်းညှင်းဆိုခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့အမျိုးသမီးမယ်လနီယာထရန့်ကလိင်ပိုင်းဆိုင်ရာပြစ်မှုကျူးလွန်သူ Jeffrey Epstein နဲ့ဘလို့မှဆက်သွယ်မှုမရှိဘူးလို့အိမ်ဖြူတော်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာညှင်းဆိုခဲ့ပါတယ်ဧပြီလ9ရက်နေ့ကမိန့်ခွန်းပြောစဉ်မယ်လနီယာကနှစ်ပေါင်းများစွာကြာထွက်ပေါ်နေတဲ့F-Day နဲ့သူမရဲ့ဆက်သွယ်မှုတွေကိုရည်ညွှန်းညင်းဆိုခဲ့ပြီး F-Day ရဲ့အမှုတွေမှာလွတ်လပ်သူတွေအတွက်ကြားနာမှုတစ်ခုကျင်းပပေးဖို့ကွန်ဂရက်လွှတ်တော်ကိုတောင်းဆိုခဲ့ပါတယ်2009ခုနှစ်မှာလေကောက်ကူးမှုဆွဲချက်တွေနဲ့ရုံးတင်စစ်ဆေးဖို့ F-Day စောင့်ဆိုင်နေစဉ်မယ်လနီယာထရန့်ဟာ F-Day ရဲ့သားကောင်မဟုတ်ကြောင်းအခိုင်အမာပြောကြားခဲ့ပါတယ်နောက်ပိုင်းမှာ F-Day ဟာမန်ဟက်တန်အကျဉ်းထောင်မှာတည်ဆုံသွားခဲ့ပြီးသူ့ရဲ့တည်ဆုံမှုကိုမိမိကိုယ်ကိုတတ်သိမှုအဖြစ်ဆုတ်ပြတ်ခဲ့ကြပါတယ်2002ခုနှစ်မှာကလေးသူငယ်လေးကုန်ကူးမှုနဲ့ပြစ်ဒဏ်ချမှတ်ခံခဲ့ရတဲ့ F-Day ရဲ့ချစ်သူ Gus နဲ့ Maxwell နဲ့လည်းမိတ်ဆွေတွေမဟုတ်ကြောင်းသမ္မတကတော်ကညင်းဆိုခဲ့ပါတယ်ရှင်းရှင်းလင်းလင်းပြောရရင် F-Day ဒါမှမဟုတ်သူ့ရဲ့လုပ်ဖော်ကိုင်ဘက် Maxwell နဲ့ကျမဘယ်တော့မှမဆက်ဆံခဲ့ပါဘူး Maxwell ကို email ပေးပို့တာဟာတာမန်စာပေးစာယူထက်ပိုတယ်လို့မသတ်မှတ်နိုင်ဘူးလို့သူမကပြောကြားခဲ့ပါတယ်တစိတ်တစ်ပိုင်းတီးဖြတ်ထားတဲ့အဆိုမှ eBay ကိုအခုနှစ်မှာတရားရေးဌာနမှ F-Day နဲ့ပတ်သက်တဲ့ agency ကစုံစမ်းစစ်ဆေးမှုတွေနဲ့ဆက်ဆက်တဲ့ file တမ်းပေါင်းများစွာကိုထုတ်ပြန်ခဲ့ပါတယ်။သမ္မတ Trump အပါအဝင် F-Day ရဲ့ဩဇာကြီးမားတဲ့လူမှုအတိုင်းဝိုင်းနဲ့ပတ်သက်တဲ့ထင်ကြီးများထွက်ပေါ်နေချိန်မှာပြီးခဲ့တဲ့နိုဝင်ဘာလမှာလွှတ်တော်မှအတည်ပြုခဲ့တဲ့ဥပဒေတစ်ခုကြောင့်အဆိုပါထုတ်ပြန်ချက်ကိုထုတ်ပြန်ခဲ့တာပဲဖြစ်ပါတယ်။အရင်ကသမ္မတ Trump က F-Day နဲ့မိတ်ဆွေဖွဲ့ခဲ့ကြောင်းဝန်ခံခဲ့ပေမဲ့ရာဇဝတ်မှုကျူးလွန်မှုတွေမှာတော့ပါဝင်ပတ်သက်မှုမရှိကြောင်းညှင်းဆိုခဲ့ပါတယ်။ထုတ်ပြန်ခဲ့တဲ့စာရွက်စာတမ်းတွေမှာ Trump ရဲ့အမည်အကြိမ်ထောင်ပေါင်းများစွာပါရှိပါတယ်။ဧပြီလ10ရက်နေ့မှာထုတ်ပြန်ချက်ထဲမှာသမ္မတကတော်က2000ခုနှစ်မှာ F-Day ရဲ့ကိုပိုင်လေယာဉ်ပေါ်မှာ Trump နဲ့တွေ့ဆုံခဲ့တဲ့ဆိုတဲ့သတင်းတွေနဲ့ကောလာဟာလာတွေကိုအဓိကထားဖော်ပြခဲ့ပါတယ်။ F-Day ရဲ့သားကောင်းတွေအပေါ်အလွဲသုံးစားလုပ်မှုအကြောင်းကျွန်တော်ဘယ်တော့မှမသိခဲ့ပါဘူး။ကျွန်တော်ဘယ်တော့မှပါဝင်ပတ်သက်ခဲ့တာမရှိပါဘူး။ F-Day ရဲ့လေယာဉ်ပေါ်လည်းမရောက်ခဲ့သလိုသူ့ရဲ့တည်တံ့ကြိုးကိုလည်းတခါမှမရောက်ခဲ့ဘူးပါဘူးလို့ Trump ကညင်းဆိုထားပါတယ်။သမ္မတကတော်ကသူမနဲ့သူမရဲ့ရှေ့နေတွေဟာဒီအခြေအမြင့်မရှိတဲ့လိမ်ညာမှုတွေကိုအောင်မြင်စွာတိုက်ထုတ်နိုင်ခဲ့ကြပါတယ်လို့ထပ်လောင်းပြောကြားခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တကြံကာလအတွင်းရခိုင်မှာငွေထုတ်ခါစီနှုန်းတွေအဆမတန်မြင့်မားလာနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တကြံကာလကိုရောက်ရှိလာတာကြောင့်ရခိုင်မှာငွေထုတ်ခါစီနှုန်းတွေအရင်ကထက်အဆမတန်မြင့်မားနေတယ်လို့ရခိုင်ဒေသခံတွေစီကသိရပါတယ်။ဒီကနေ့ဧပြီလ17ရက်နေ့မှာရခိုင်မှာ KB နဲ့ Wave Money ငွေထုတ်ခါစီနှုန်းတွေအဖြစ်ငွေ3သိန်းကျပ်ငွေထုတ်ခါဆိုပါက9000ကျပ်ကနေ6000ကျပ်အထိပေးဆောင်ရကငွေထုတ်ခါစီနှုန်းတွေမှာအဆမတန်မြင့်မားလာနေတာဖြစ်တယ်လို့ဒေသခံတွေစီကသိရပါတယ်။ပြီးခဲ့တဲ့လတွေအတွင်းကရခိုင်ကမြို့နယ်တွေမှာငွေ3သိန်းကျပ်ကိုငွေထုတ်ခါစီနှုန်းအဖြစ်900ကျပ်ကနေ1000ကျပ်ဝန်းကျင်လောက်သာပေးဆောင်ရပြီးလက်ရှိမှာတော့ငွေသားရှားပါမှုနဲ့အတူစီးပွားရေးလုပ်ငန်းရှင်တွေကငွေတောင်းတွေကိုစုဆောင်းထားမှုတွေရှိနေတာကြောင့်ငွေထုတ်ခါစီးနှုန်းတွေမြင့်တက်လာနေတာဖြစ်တယ်လို့ရခိုင်ကငွေလဲငွေထုတ်လုပ်ကိုင်နေသူတအုပ်က PPN ကိုပြောပါတယ်လက်ရှိအစမတန်မြင့်တက်နေတဲ့ငွေထုတ်ခါစီးနှုန်းတွေမှာတမျိုးနယ်နဲ့တမျိုးနယ်မတူပဲစီးနှုန်းတွေကွာခြားမှုရှိနေတယ်လို့မြို့ပေါ်နဲ့ဝင်းလံတဲ့ကြေးရွာတချို့မှာလည်းငွေထုတ်ခါစီးနှုန်းတွေပုံမစင်းမြင့်တက်နေတယ်လို့ရခိုင်ဒေသခံတွေစီကသိရပါတယ်ပုံနာကျိုရတက်တောင်ဘူးတီတောင်နဲ့မောင်တော်မြို့နယ်တွေမှာငွေ3သိန်းကျပ်ကိုငွေထုတ်ခါစီးနှုန်းအဖြစ်ငွေကျပ်9000ကျပ်ကနေ9500ကျပ်အထိပေးဆောင်ရပြီးကြောက်တော်မြောက်ဦးမင်းပြားနဲ့မြေပုံမြို့နယ်တွေမှာတော့ငွေ3သိန်းကျပ်ကိုငွေထုတ်ခါစီးနှုန်းအဖြစ်ငွေကျပ်9500ကနေ6000ကျပ်အထိပေးဆောင်နေရတယ်လို့ငွေထုတ်နေသူတအုပ်က PPN ကိုပြောပါတယ်ရခိုင်မှာတကြောပြန်တိုက်ပွဲကာလအတွင်းစစ်ပေးရှောင်ဥယေတွေမှာတဖြည်းဖြည်းများပြားလာနေသလိုစစ်ရှောင်တွေနဲ့ရခိုင်ဒေသခံအများစုမှာလည်းပြည်ပမှာအလုပ်လုပ်ကိုင်နေတဲ့တာသမီတွေကငွေကြေးထောက်ပံ့မှုတွေကိုမျှော်လင့်ကစားဝတ်နေရေးကိုဖြည့်ရှင်းနေရတာလည်းဖြစ်ပါတယ်။အခုလိုတကြံကာလအတွင်းမှာငွေထုတ်ခါစီနှုန်းတွေအဆမတန်မြင့်တက်လာနေတာကြောင့်ပြည်ပမှာအလုပ်လုပ်ကိုင်နေကြတဲ့တာသမီတွေကထည့်ပေးတဲ့ငွေကြေးတွေကိုထုတ်ယူရမှာလဲငွေထုတ်ခါစီနှုန်းအပါအဝင်လက်ခရီးစရိတ်တွေမှာလည်းကုန်ကျမှုတွေများပြားနေတယ်လို့မြေပုံမြို့နယ်ကငွေထုတ်လာသူအမျိုးသမီးတအုပ်ကပြောပါတယ်။ဧပြီလ17ရက်နေ့စကားသံမီဒီယာရဲ့သတင်းများကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။ကြည့်ရှုသူမိဘပြည်သူများရွှင်လန်းချမ်းမြေ့ကြပါသေးရှင်။ကျမသူစားပါ